ကျေးဇူးတော်မင်္ဂလာပါခင်ဗျာတမန်တရားကိုခြေပြုပြီးတော့ရေးဆက်ထားတဲ့ကြပြလေးတစ်ပုဒ်ကိုကျွန်တော်ဖတ်ပြလိုပါတယ်ဒါကတော့ကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး၄အခန်းငယ်ခေါ်မှာတွေ့ရတဲ့အကြောင်းအရာလေးပါခေါင်းစဉ်ကမြေအိုးကျုပ်ကမြေအိုးဘလောက်ကြွကြွဘလောက်လှလှကြာရင်ကြေမွပြီးကြာရင်မြေခမှာကျွန်တော်တို့လူတွေကိုကြည့်လိုက်တဲ့အခါအသွေးအသားအယိုးချောနဲ့တိဆောက်ထားတဲ့ခန္ဓာဖြစ်တယ်လို့ကျွန်တော်သိမှတ်နားလည်ကြပါတယ်ဒါပေမဲ့တကယ်ဆိုရင်ဒီခန္ဓာကိုယ်ကြီးကမြေအိုးပါဘုရားခင်ကိုယ်တိုင်ကပထမဆုံးသောလူသားကိုမြေမုံကနေယူပြီးတော့လူဖြစ်ဖန်ဆင်းတာဖြစ်တဲ့အတွက်ကြောင့်ခန္ဓာကိုယ်သည်မြေကြီးမြတ်တာဖြစ်ပါတယ်မြေမှုန့်မြတ်တာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီမြေမှုန့်ကိုပုံဖော်ပြီးတော့လူတံဖြစ်လာခဲ့ရပါတယ်မြေကြီးတွေကနေယူပြီးတော့အိုးခွက်ပြုတ်လို့တကယ်တော့ပါပဲဒါကြောင့်ကျွန်တော်တို့ခန္ဓာကိုယ်သည်မြေအိုးနဲ့ဥပမာပေးပြီးတော့ပြောပြလိုတာဖြစ်ပါတယ်ရေထဲတော့ရေအိုးရွှေထဲတော့ရွှေအိုးဒီခန္ဓာကိုယ်ထဲမှာကျွန်တော်ဘာတွေထည့်ထားသလဲဘာတွေရှိသလဲလောဘဒေါသမောဟအတ္တမာမာနတွေထည့်ထားသလားဒုတိမဟုတ်လို့ရှိရင်ဘုရားခင်ကိုကြောက်ရွံ့သေးခြင်းဘုရားခင်ဝိညာဉ်တော်ဘုရားခင်မေတ္တာတော်ထဲမှာထည့်ထားခြင်းခံရသလားဆိုအဲ့ဒီထည့်ထားတဲ့အရာကပဲအပြင်မှာရှိတဲ့လူရဲ့အသက်တာကိုတန်ဖိုးတက်စေတာဖြစ်ပါတယ်ပြောင်းလဲလာစေတာဖြစ်ပါတယ်ဒုတိမဟုတ်လို့ရှိရင်တော့အားလုံးကမြေအိုးပါပဲအတူတူပါပဲထဲ့တဲ့အရာကြောင့်တန်ဖိုးတက်မြေအိုးကတော့ရေမထွက်ရွှေမဖြစ်ကျွန်တော်တို့လူတွေကတန်ဖိုးထားကြတယ်တန်ဖိုးရှိလာတယ်ဆိုတော့ကျွန်တော်အထဲထဲမှာရှိတဲ့အရာကြောင့်ပဲဖြစ်ပါတယ်ဘုရားခင်မေတ္တာတော်ဘုရားခင်ဝိညာဉ်တော်ဘုရားခင်နှုတ်ကပတ်တော်ဘုရားခင်တကိုးတော်ကကျွန်တော်တို့ဒီမြေအိုးဖြစ်တဲ့ကျွန်တော်ခန္ဓာကိုယ်ထဲမှာရှိနေတယ်ဆိုရင်ဘုရားရဲ့ဝိညာဉ်ရှိနေတယ်ဆိုရင်ကျွန်တော်ခန္ဓာကိုယ်အမတန်တန်ဖိုးရှိတဲ့မြေအိုးကဲ့သို့ပါပဲကျွန်တော်တို့ခန္ဓာကိုယ်ကြီးကရေအိုးတစ်လုံးကဲ့သို့ရေအိုးထဲမှာရေထည့်ရေအိုးလို့ခေါ်သလိုရေအိုးထဲမှာဒီမြေအိုးထဲမှာရွှေထည့်ရွှေအိုးလို့ခေါ်ပါတယ်စိန်ထည့်စိန်အိုးလို့ခေါ်မှာပါပဲဒါပေမဲ့ဒီမြေအိုးကတော့ရေလည်းထွက်မလာပါဘူးရွှေလည်းဖြစ်မလာပါဘူးရွှေလည်းထွက်မလာပါဘူးစိန်လည်းထွက်မလာပါဘူးသို့တော်ညာလည်းပဲကျွန်တော်အထဲမှာထည့်ထားတဲ့အရာကတော့အဲ့ဒီအိုးရဲ့တန်ဖိုးကိုပြောင်းလဲစေပါတယ်ကျွန်တော်ခန္ဓာကိုယ်ထဲမှာဘာတွေထည့်ထားသလဲဆိုတာဆင်ခြင်နိုင်ဖို့ဖြစ်ပါတယ်ဝါကြွားเสียပလာနတ္တိဂုံအတရေလုံးဝမရှိကျွန်တော်တို့ကခန္ဓာကိုယ်ဖြူတယ်မဲတယ်တောက်နေဖြောက်နေဆိုပြီးတော့ငါဒီလိုလူမျိုးဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့ဝါကြွားနေကြတာတကယ်တော့ဘာမှဝါကြွားเสียအကြောင်းမရှိပါဘူးတမန်တရားဖြစ်တဲ့ယေရှုခရစ်တော်အထဲမှာသာမရှိဘူးဆိုရင်ကျွန်တော်တို့မှာအတ္တနဲ့ပြည့်နေမှာပါပဲကျွန်တော်အထဲမှာရှိတဲ့အရာကတန်ဖိုးရှိစရာအကြောင်းမရှိပါဘူးဒါပေမဲ့ဘုံထင်ရှားမဲ့ဗန္ဒာမြေအိုးတွေရှိအံ့ဖွယ်ဖြစ်၏ကျွန်တော်တို့ဒီမြေအိုးကဲ့သို့သောကျွန်တော်တို့ခန္ဓာကိုယ်ထဲမှာဖျားခင်ရဲ့ဘုံကိုထင်ရှားစေတဲ့နှုတ်ကပတ်တော်ဝိညာဉ်တော်ဖျားခင်မေတ္တာတော်နဲ့ဖျားခင်ကျေးဇူးတော်ရှိပြီဆိုရင်ကျွန်တော်တို့အိုးဒီအမတန်မှတန်ဖိုးတက်ပြီးတော့လူတွေမြောက်များစွာအတွက်မင်္ဂလာဖြစ်စီဖြစ်လာပါတယ်ဒါကြောင့်ကောရိန္သုဩဝါဒစာဒုတိယဆောင်ခန်းကြီး၄ခန်းငယ်ခေါ်မှာတွေ့ရတဲ့အတိုင်းပဲဒီကြပြလေးကိုကျွန်တော်ရေးဖွဲပြီးတော့ခွန်အားပေးတိဆောက်လိုတာဖြစ်ပါတယ်အစအဆုံးကျွန်တော်တစ်ခေါက်ပြန်ဖတ်ပြလိုပါတယ်ကျုပ်ကမြေအိုးဘလောက်ကြွကြွဘလောက်လှလှကြာရင်ကြေမွပြီးကြာရင်မြေခရေထဲ့တော့ရေအိုးရွှေထဲ့တော့ရွှေအိုးထဲ့တဲ့အရာကြောင့်တန်ဖိုးတက်မြေအိုးကတော့ရွှေမထွက်ရေမထွက်ဝါကြွားเสียပလာနတ္တိဂုံအတရေလုံးဝမရှိတမာတတိမရှိငါအတိသို့ပေသည်ဘုံထင်ရှားမဲ့ဗန္ဒာမြေအိုးထဲရှိအံ့ဖွယ်ဖြစ်၏ကျေးဇူးတင်ပါတယ်